ဒီဆရာထမုံရဲ့ UI live ဆိုတဲ့တခြင်းကောင်းစဉ်လေးနဲ့ကျွန်တော်ပေါ့နော်သူကအီရိုမားဝယ်တဲ့လုပ်ငန်းလေးလုပ်တဲ့ခါကျတော့ဒါမင်္ဂလာဆောင်နေမှာလဲအသုံးပြုလို့ရမယ့်တခြင်းလေးရေးပေးမယ်ဆိုပြီးတော့ပေးလာပါတယ်။အဲခါကျတော့နားထောင်ကြည့်တဲ့ချိန်မှာတကယ်လဲချစ်စရာလဲကောင်းတယ်ပေါ့နော်ပြီးတော့ဒီဘက်ကမှရှိနေလူငယ်တွေဂျာထဲမှာတုံးနေအသုံးနှုံးလေးတွေပေါ့ UI live UI princess ပြီးတော့ together fly ပြီးတော့9လောက်ရှိတဲ့ချစ်တွေဆိုတော့ဒီစကလုံးတွေအကုန်လုံးဒီဘက်ခေတ်လူငယ်တွေအားလုံးအတွက်ဒါတစ်ထပ်တည်းကြတဲ့စကလုံးလေးဖြစ်တော့အရန်လဲသဘောကျရရကျဲမာတယ်ဒီချင်းကိုနားဆင်ပြီးကိုကိုကိုပြောနေတာစပြီးတော့နားထောင်လိုက်တဲ့ဒီတန်စင်လေးကသူစူနိုင်မယ်လို့ကျွန်တော်ထင်တာပေါ့အဲ့တော့သူ့ကိုလည်းစပြလိုက်တယ်အဲသူလဲဆိုချင်တယ်ဆိုပေးမယ်ဆိုတဲ့ခါကျအတူတူဆိုဖြစ်သွားတယ်ပေါ့အဲ့တချင်းသွင်းတဲ့နေရာအမှတ်တရလေးကညီမလေးကပြောပြပြီနော်ဟုတ်အဲအဲ့တုန်းကကျတော့ဟိုစတူဒီယိုမှာညီမတို့တည့်ရပဲတွင်းလိုက်တယ်ပေါ့နော်အဲ့တုန်းကဟိုစနားထောင်နေချိန်မှာကျတော့တီလုံးတွင်းလိုက်တယ်ပြီးတော့ပြန်ပြီးတော့နားထောင်နေနားထောင်နေချိန်မှာကျတော့ဟိုပေါ်မဲ့သူနဲ့အမေကြီးပေါ့အဓိကအမေကြီးခဏခဏပြန်ပြီးနားထောင်နေပြီးမှဒီတီလုံးလေးတွေဘယ်နေရာမှာလိုတယ်အတန်လေးတွေဘယ်နေရာမှာလိုတယ်ဆိုတော့ဟိုပြန်ပြီးတိုင်ငင်းကြပေါ့အစားနေပြီးတော့စာတွင်းတော့ကျတော့နည်းနည်းလေးခက်ခဲရှိရပါလဲညီမအတန်အဲ့လောက်ကြီးမြင့်နေတယ်မှမပါဘူးပေါ့နော်ဒီချင်းမှာကျတော့ဒီယောက်ျားလေးအတန်ပုံမှန်ပဲဒါပေမဲ့ကလေးအတန်ကျတော့နည်းနည်းဟို chorus မှာနည်းနည်းဟိုကြီးအရင်မြင့်နေပေါ့နော်နည်းနည်းခါကြကောဒါပေမဲ့အကူကပြောတယ်စုံနိုင်နေတယ်ရရချချပဲအစားနည်းနည်းအဲ့လိုကြီးဟိုအနေအဲပြန်ချမယ်ပေါ့နော်ပြန်ချမယ်ပေါ့လောက်ထားတာဒါပေမဲ့နားထောင်လို့မကောင်းအောင်ချင်းရအဲ့လိုမျိုးဆိုရင်အဲ့နဲ့ရရချချတော့ကဲအဲ့ဆိုလဲစူးကြည့်မယ်သူတကယ်ကြိုးစားပြီးလုပ်လိုက်တော့တရက်ထင်းနဲ့တစ်ခေါက်တည်းနဲ့အဲ့လိုအဆင်ပြေသွားတယ်ပေါ့နော်အဲ့ဒါအမှတ်တရပါဗျာဒီ aroma showway မှာညီမလေးနဲ့ကျွန်တော်ဒီသင်းလေးကိုစားပြီးဆိုပြလိုက်တော့အမှန်တော့ဒီသင်းကိုကျွန်တော် MTV အချောလေးရိုက်ပြီးတော့มาပဲဖြန့်မှုရည်ရထားတာဒါပေမဲ့အခြေအနေကမရအောင်ဒီပွဲပြီးကလေးရပဲဒီသင်းလေးကိုနားဆင်ကျင်နေဆိုကျွန်တော်ရဲ့ we love fan တွေရောသူ့ရဲ့ we love fan တွေရောဟာတောင်းဆိုကြတယ်တနေ့တနေ့ messenger ဖွင့်လိုက်ရင်အဲ့ဒီသင်းဘယ်တော့ထွက်มาလဲမထွက်သေးဘူးလားဘာမှရှားအောင်လဲဆိုတာတွေများလာတဲ့ခါကျတော့ဒီသင်းလေးကိုတော့ဒါ live show version လေးနဲ့ပဲအရင်ဖြန့်လိုက်ရအောင်လို့တိုင်ပင်ပြီးတော့အခုဒီနေ့ပေါ့နော်စားပြီးတော့မြန်မာ music network ကနေပြီးတော့online media platform အားလုံးမှာတကဘာလုံးအတွက်ပေါ့နော်ကျွန်တော်ဖြန့်ချိထားပါတယ်ဒီတချင်းအခုဒီနေ့ညနေမှာညီမတို့တင်နေပေါ့နော်မတင်ခင်တည်းရအောင်ရှုပ်ပွဲပြီးတည်းရအောင်အကုန်လုံးကဟိုပုံတပုံတင်တော့မှအဲ့ဒီတချင်းနဲ့လည်းဘာမှမဆိုင်မလဲပုံတပုံတင်နေကိုယ့်ရဲ့အလုပ်ကိစ္စတင်နေဆိုရင်တော့မှအောက်မှာဆိုတော့ comment နေဒီတချင်းပဲတောင်းတာ comment နေဘဲမှာဘဲပုံမှာဖြစ်ဖြစ်အဲ့ဒါပဲတောင်းကြတာကိုယ်စဉ်းစားအော်လို့ဒါဆိုလို့ရှိရင်ငါတို့တချင်းနဲ့ပေါက်သွားတာပဲလို့ဒီ live show လေးခဏလေးကြီးလိုက်တာနဲ့တော့မှအကုန်လုံးကတချင်းရဲ့စာသားတွေကိုလည်းအကုန်လုံးအလုပ်ရတယ်ပြီးတော့အရန်လည်းကြိုက်ကြတယ်ပေါ့နော်တကယ်လည်းတောင်းဆိုကြတယ်အဲ့ဒါနဲ့ညီမတို့ဒီ MTV ထွက်ဖို့မဆောင်တော့ဘဲနဲ့မှအရင်ဆုံးဒီ live view ပုံစံရင်းတင်လိုက်တာပါဟုတ်ညီမဆိုလို့ရှိရင်ညီမဇလန်တွဲပဲရိုက်ဘလို့နုပညာလှုပ်ရှားမှုမျိုးပဲဖြစ်ဖြစ်အများနဲ့အားပေးကြတော့ကျေးဇူးတင်ပါတယ်အခုဒီ you are my life ဆိုတဲ့ချင်းလေးရကြတော့ဒီစုံလဲချင်းလေးဒီချင်းလေးရကြတော့ညီမဘဝရဲ့ပထမဦးဆုံးကိုပိုင်တဲ့ချင်းလေးဖြစ်တဲ့အတွက်အရန်လဲမျှော်လင့်ထားပါတယ်ပြပရိသတ်တွေအားပေးမှုလည်းညီမတကယ်အများကြီးမျှော်လင့်ပါတယ်လို့အားကြောင့်ညီမတို့နှစ်ယောက်လုံးအားပေးကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်အခုချိန်ဒီအားပေးနေတဲ့စိန်လေးရဲ့အမာခံပြိသက်တွေရောအဲတောက်လျှောက်ကျွန်တော်ဝန်းရံပေးနေတဲ့ဒါချစ်သက်မိဘပြည်သူတွေအားလုံးလည်းဒီနေရာနဲ့ကျေးဇူးအများကြီးတင်ပါတယ်ဒီတန်းကအမှုပညာရေးတွေးပြေအောင်ပြိသက်အတွက်ဒါစံပြအမှုပညာရှင်ကောင်းတယောက်ပြောကျွန်တော်ဆက်လက်ပြီးစူးစမ်းနေပါတယ်လို့အချိန်နဲ့မျှကျွန်တော်စူးစမ်းမှုတွေပြိသက်အတွက်အကောင်းဆုံးဖြစ်အောင်ကျွန်တော်ပေးဆက်ရင်းနဲ့ပဲအလုံးနဲ့တက်တည်ပြသွားပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ် You are my lifeYou are my princess You won't let kiss me to do Yes, I may have gone with me We can say bye We never try Never, never, never Shimmer, don't it To do, to it To do, to it To the sky Dream, love, to your heart I may Kindly be cheap